मंगलवार चुनाव को डी डिस्कलो में डबल लेगा रा डी अग्रेडियन नंबर 30 ने बोला डी वाइस क्वालिटी क्रिटिकल इन अक्वे रेजिस्टेंट पेड़ माना ताऊ चुनाव क्वालिटी कंट्रोल जांगो डिस्कलो दामा पिपार ना ऐसा चुनाव डी क्वालिटी का क्रिटिकल पेड़ ऐसा चुनाव ओमे सनाजी ना मार देखे चुनाव डी बिजी देखो थोड़ा निया मार डी क्वालिटी जैसी अही देगा ये चीजों में भी ना ऐसा क्वालिटी में कांगे वीकेस्ट लिंग वे फेब ना आने सो से बैंगा ये सा फिर फेफे दम आप बारे ऐसा ये बैंगा भले साहू को सेफ्टी फटारे युटारे ना युटा खा मा उब मा क्रॉफी स्टे मा सो क्रॉफी डिजाइन लौदी मा सो चुनाव फिर ना लौदी ना सा युद्ध ဒီလောက်ကိုလည်းဖတ်တာ1.6ဆိုတော့လိုက်လိုက်လို့ဆိုရင်1.2နဲ့မြောက်တယ်တက်လို့ဆိုရင်1.2နဲ့မြောက်ပြီးတော့တိုးပြီးယူထားတယ်အဲ့လိုပဲကျွန်တော်ဒီမန်ဘာရီရဲ့စထရမ်မှာဆိုရင်လည်းတို့ရဲ့ဒီခန္ဓာကြီးကိုမိုးမန့်ဆိုရင် 9เนี่ยคอนสตรัคชั่นมิสเทคจ้ะเฟลเลียร์ဖြစ်တယ်အလုံးရှားပါပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီမြင်ကလင်းအကွေ့မှာဆိုကျွန်တော်တို့ကဒီအကွေ့ကပြင်အားဆိုတော့ကျွန်တော်တို့ကဒီမှန်းလို့မရဘူးဘယ်လောက်ထိပြင်မလဲဆိုတော့ကျွန်တော်တို့လုံးဝမှန်းစားလို့မရဘူးအဲ့ဒီခါမှာကျွန်တော်တို့ကဒီအကွေ့ရဲ့ပြင်အားကိုကျွန်တော်တို့ short ပြီးတော့ပါဒီစင်စာ short ပြီးတော့ဒီဇိုင်းလုပ်ရတာဖြစ်တယ်အဲ့တော့ short ပြီးဒီဇိုင်းလုပ်တဲ့နေရာမှာဘာကြောင့်လဲဆိုကျွန်တော်တို့ကဒီအရှိမောင်ပြောခဲ့သလိုပဲအကွေ့ ပြုဆိုပြီးလုပ်လို့မရဘူးအခွင့်ပြုဆိုပြီးလုပ်လို့မရဘူးအခွင့်ကိုအတိုင်းအတာတစ်ခုထိပဲလို့စနစ်တန်ဖြစ်အောင်ဒီဇိုင်းလုပ်လို့ရတယ်အဲ့ဒီခါမှာရှော့ပြီးတော့စဉ်းစားရတဲ့အခါမှာကျွန်တော်တို့ဒီကွန်စထရက်ရှင်မစ်စတိတ်တွေကဒီကွာလီတီမကောင်းခဲ့ဘူးဆိုရင်ပို့ပြီးတော့ဖေးလီယာဘက်ကိုပို့ပြီးတော့ရောက်သွားမှာဖြစ်ပါတယ်ဆိုတော့တို့ကဒီမှာပြပထားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအော
consequences တွေအများကြီးဖြစ်လာနိုင်ပါတယ်အဲကျွန်တော်တို့ကဒီ quality ကရန်ကိုအစာအုပ်တွေမှာရေးပါပါတယ်အဲ့တော့ quality control step တွေမှာဆိုရင်ဒီ conceptualization structural configuration ပေါ့နော်အဲ့တော့ကျွန်တော်တို့ပထမဆုံး structural configuration ကိုကောင်းကောင်းဒီ architect နဲ့ structural engineer တွေပေါင်းပြီးတော့ဒီတကွာလောက်ဆောင်ရမှာဖြစ်တယ်နောက်တစ်ခုဒီ design ရဲ့ဒီ structural ကိုကောင်းကောင်းဒီဇိုင်းလုပ်ပေးရမှာဖြစ်တယ်နောက်ကျွန်တော်တို့ဒီ structural drawing တွေကိုကောင်းကောင်း prepare လုပ်ရမယ်ပြီးကြရင်ကျွန်တော်တို့ဒီ construction material ကိုဒီ selecting ပေါ့နော်ကောင်းကောင်းဒီ controller နဲ့တိုင်ပင်ပြီးတော့အကောင်းဆုံးရွေးချယ်ရမယ်နောက်ပြီးကျွန်တော်တို့ဒီ structural drawing တွေကို site မှာ shop drawing တွေ site drawing တွေဘယ်လိုမျိုးဒီ convert လုပ်မလဲဆိုတဲ့အားရေးချိမယ်နောက်ကျွန်တော်ဒီ post construction activity တွေကိုဘယ်လိုမျိုး undertake လုပ်မလဲဆိုတဲ့အပိုင်းတွေဒါကျူစီအောက်မှာရှိတဲ့အများကြီးပေါ့ study အများကြီးရှိတယ်နောက်ကျွန်တော်တို့ဒီသိတဲ့အပိုင်းကဒီတပ်ပါဒီကဘာကြမ်းခေါ်လဲပေါ့နော်တပ်ပါဒီကနေပြီးတော့ဒီ quality ရဲ့ assurance ပေါ့နော် quality ရဲ့ဒီ armor guarantee ကိုဒီတပ်ပါဒီတွေငားပြီးတော့တို့တို့ဒီ construction site တွေမှာတပ်ပါဒီငားပြီးတော့ quality assurance ကိုယူလေးရှိတယ်ပေါ့နော်တော့ကျွန်တော်တို့ကဒီbuilding owner တွေကျွန်တော်တို့ဒီ identifying competent architects and design engineer ပေါ့နော်အဲ့တော့လိုအပ်တဲ့ကောင်းမွန်တဲ့ architect တွေ design engineer တွေနဲ့အတူတူဒီတော့ကလောက်ဆောင်ရတဲ့နေရာမှာဒီ building owner တွေက challenge တွေရှိနေတယ်တဲ့နောက်တစ်ခုကျွန်တော်တို့ကဒီ building code တွေလိုက်နိုင်ရမယ်ဒါ municipal control တွေကကျွန်တော်တို့ဒီလုံးဝလိုက်နိုင်ရမှာဖြစ်ပါတယ်အဲကျွန်တော်ဒီ hazard estimation study ပေါ့နော်အဲကျွန်တော်တို့ကဒီငလျင် hazard ဖြစ်လာတဲ့အခါမှာဒီ hazards တွေကိုဘယ်လိုမျိုးမှတ်သတ်ထားရမလဲတကယ်လို့ဖြစ်လာခဲ့ရင်ဘယ်လိုမျိုးဒီ control လုပ်သွားမလဲဆိုတဲ့အပိုင်းတွေကိုဒီ building owner တွေကဒီ challenge တွေခံစားရမှာဖြစ်ပါတယ်ဒါကျွန်တော်တို့က aggregate number 32ပေါ့နော်နောက်ဆုံးအပိုင်းလေးဖြစ်ပါတယ်နောက်ထပ် upgrade တွေတော့မထွက်သေးပါဘူးเนาะဒီတူပါလေ